မင်္ဂလာပါဒါကတော့ SOL printer ရဲ့ print process တစ်ခုလုံးကိုရှင်းပြပြတော့မှာဖြစ်ပါတယ်။ Okay ဒီ SOL printer နဲ့ print ထားတော့မယ်ဆိုရင် option တစ်ခုရှိရပါတော့။ဒီ history ကနေ print ထားတာပါတော့။ဒါကတော့ဒီကိုထုတ်ချင်တဲ့ print ကို history ထဲကနေတွားပြီးတော့ဒီ query ကိုထည့်ပြရတာဖြစ်ပါတယ်။ဒီလို query ကိုထည့်ပြီးဆိုရင်တော့ဒီနောက်နေရာတစ်ခုက USB stick ကိုအသုံးပြုပြီးတော့ print ထုတ်တဲ့နေရာပါတော့။ဒီကိုထုတ်မဲ့ print ရှိတဲ့ file နေရာကိုတွားပြီးတော့ကိုထုတ်မဲ့ print ကိုဒီ printer ရဲ့ printer query ကိုထည့်ပြရမှာပဲဖြစ်ပါတယ်။ဒီ mode printer query ကိုရောက်သွားပြီဆိုရင်တော့အဲ့ printer ပြန်ထုတ်ရရပြီ။ဒါကတော့ဒီ computer network console ကနေတော့ပြန်ထုတ်ရနေတာပေါ့နော်။ browse file ကိုနှိပ်ပြီးတော့ဒီ control map print ကိုဒီ query ကိုထည့်ပြရပါမယ်။ဒီ mode printer ရဲ့ရောက်သွားပြီဆိုရင်တော့ဒီ file ကိုကျွန်တော်ပြန်ထုတ်လို့ရပါပြီ။ပြန်ထုတ်ရမယ်ဆိုရင်တော့ကျွန်တော်ဒီမှာ very swell ပတ်တန်လေးရှိရမှာနော်အဲ့ဒီ value ဆိုတဲ့ပတ်တန်လေးကိုနှိပ်ပြီးတော့ကျွန်တော် print စထုတ်လို့ရပြီ value ကိုနှိပ်ပြီးခန်းဆောင်လိုက်မယ်ဆိုရင်သူကဒီ print ထုတ်တဲ့ time နဲ့ estimate time နဲ့ပေါ့နော်အဲ့အထားရုပ်သူကဒီ checking ဆက်ဆေးပြရမှာနော်ပြီးရင်ကျွန်တော် print ကိုနှိပ်ပြီးတော့ print ထုတ်လို့ရရမှာနော်ဒါဆိုတော့ print ထုတ်နေပြီပေါ့နော်အဲ့မှာဆိုရင်ကျွန်တော် post နဲ့ cancel ရှိမှာပေါ့နော် post ကိုနှက်မယ်ဆိုရင်ဒါရက်လို့ရရပါတော့ပြီးကျွန်တော် cancel ကိုနှိမ့်လိုက်မယ်ဆိုရင်ဒါဒီ print ကို cancel လုပ်ပါကြပါတယ်အဲ့လိုဆိုရင်ဒါ print success ဖြစ်သွားတာဆိုတော့မေးပါဖြစ်ပါတယ်ပြီးရင်တော့သူကဒီ verb ကို clean လုပ်ဖို့ဆိုတော့ second 30အချိန်ပေးပါလိမ့်မယ်ဒါဆိုရင်တော့ print process တစ်ခုလုံးပြီးတော့ရပါတော့ကျေးဇူးတင်ပါတယ်